ပြပွေတို့အနုပညာလောကရဲ့ဝန်သာအချိန်မှာနာမည်ကြီးအနုပညာရှင်တယောက်ကအနုပညာကြီးပြီးမဲ့ဆိုပြီးပွဲတော်ပွဲဖိတ်ခဲ့ပါတယ်ပြင်ပမှန်မှန်နဲ့ကပြဖြော်ပြပေးခဲ့ပြီးမြင်ရမှမရခဲ့ပါဘူးလို့ဆိုခဲ့ပါတယ်နာမည်ကြီးတယောက်ဖြစ်ပြီးတဏှာဉဏ်လှုပ်သွားခဲ့တယ်အရင်တုန်းကငပိုးမားဆိုပြီးအဖက်လောက်တာမခံရဘူးလို့တေးဥဆောင်ပြပွေတွေကပြောပြလာတာပဲဖြစ်ပါတယ် ပြူရီအားခုဆိုရင်တော့အတော်ကိုလူတီများရေးပန်းစားတဲ့ဆယ်လီတယောက်ဖြစ်နေပါပြီလူတွေကိုဟာရယာရွှေသေးတိုက်ကျွေးရဲနဲ့လုပ်ငန်းရှင်တွေကိုလည်းတူရိယအကုံပစ္စည်းတွေငွေဆောင်မှုတွေကိုလက်မလည်အောင်ကြောကြမေးနေရပါပြီပြူပြူထွေးရဲ့အင်တာဗျူးတိုးလေးတို့ခုမှသူမဟာတင်းထောင်ထုတ်ခဲ့ဘူးတဲ့အကြောင်းအမှုပညာရှင်တွေကိုအင်တာလိုက်ပြခဲ့ဘူးတဲ့အကြောင်းဒီလိုအင်တာဗျူးလုပ်ပြီးနောက်တနေ့မှအလို့ထုတ်ခံလိုက်ရတဲ့အကြောင်းဘာလို့အလို့ထုတ်ခံလိုက်ရလဲဆိုတော့ အင်တာဗျူးတွေမှာအတန်ပါမလာလိုပါတယ်အတန်သွုံမှုမိုက်ကလုတ်ကိုဖုံးမိုးမိခဲ့တဲ့ထင်မှာရဲဆိုပြီးရေရေမုံမုံပုတ်ပပလီပြန်ပြ ོས་ တော့နိုင်ကြတာကိုတွေ့ရပါတယ်ဒါပေမဲ့အဲ့ဒီလိုအလုတ်ထုတ်ခံရတဲ့အချိန်မှာတော့ပြောနိုင်မယ်လို့မထင်ပါဘူးဝမ်းနဲ့မယ်လို့ထင်ပါတယ်အဲတော့မှကြတဲ့၅ပါလားသူပြီးကိုကူကူအဖြစ်တင်သိဝမ်းနဲ့အားငယ်သိတွေရှီကောင်းရှိမယ်လို့ထင်မိပါတယ်ဒါပေမဲ့အရေးကြီးဆုံးကအမွှော်ပဲဆက်စ조사နေဖို့ပါဆက်စ조사နေရင်ကိုရောက်ချင်တဲ့ညီမကျပန်းနိုင်ကိုတနည်းမဟုတ်တနည်းနဲ့ရောက်နိုင်ပါတယ် ဒါကရောဖျူဖျူထွေးရဲ့သူမအောင်မြင်ခင်ကဘဝအခြေအကိုပြန်လည်ပြောပြခဲ့ခြင်းပဲဖြစ်ပါတယ်။ဒီလိုစိတ်ဝင်စားကြအကြောင်းအရာတွေကိုနေ့စဉ်တိရှိခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ channel ကို subscribe လုပ်ထားနိုင်ပါま။အားလုံးပဲမင်္ဂလာရှိတဲ့နေ့လေးပိုင်ဆိုင်နိုင်ပါစေခင်ဗျာ။